ဒါမဲ့ AB လ20ရက်နေ့တနင်္လာနေ့မှာဆိုရင်ရန်ကုန်မြို့မှာရှိတဲ့ဆက်ယုံလုံယုံတွေကုမ္ပဏီတွေနဲ့အစိုးရယုံတွေပြန်လည်ဖွင့်လှစ်တော့မှာဖြစ်ပါတယ်။ဒါကြောင့်လူတွေအားလုံးလုပ်ငန်းခွင်ကိုမပြန်ဝင်ရတော့မှာပါ။တကြံပိတ်ရက်မှာနေရက်ပြန်သွားတဲ့သူတွေကလည်းလုပ်ငန်းခွင်ရှိတဲ့ရန်ကုန်မြို့ကိုအတီးတီးပြန်ဝင်လာကြတော့မှာလည်းဖြစ်ပါတယ်။ဒါအပြင် COVID-19 ရောဂါပိုးကူးစက်မှုအများဆုံးဖြစ်ပေါ်နေတဲ့ရန်ကုန်မြို့မှာလူဦးရေများပြီးရောဂါကူးစက်မှာကိုစိုးရိမ်နေရတယ်လို့အများပြည်သူသုံးဝတ်တော်ရင်တွေကိုအသုံးပြုပြီးလုပ်ငန်းဝင်ကိုသွားလာမဲ့သူတွေမှာလည်းစိုးရိမ်မှုတွေဖြစ်ပေါ်နေတယ်လို့ပြောဆိုထားပါတယ်။သုံးပေချနေရမယ်ပေါ့လေ။ဒါပေမဲ့ကျွန်တော်ကားပေါ်မှာဒီဝိုင်းပြေးကားပေါ်မှာပေါ့ခုနအထူးသဖြင့်ဒီမြို့ရင်းပတ်တဲ့ကားတွေမှာဆိုလို့ရှိရင်ကျွန်တော်ဘလို့မှသုံးပေချနေလို့မရဘူး။သူက15မိနစ်တစည်းလောက်လာနေတဲ့အခါကျတော့လူတွေကပြုတ်သိပ်ပြီးတော့မှကားပေါ်တက်နေရတဲ့အခါမျိုးကျမတ်စတက်ပြီးတော့မှကိုယ့်ကိုယ်ကာကွယ်ရဲဆိုပေမဲ့တချို့လူတွေကတက်ချင်မှတက်တယ်ဒီလက်ဆေးကျယ်တွေသုံးချင်မှသုံးတယ်။ရှုံးသွားရုံးပြန်မှာကိုပဲပြန်ရမှာဘလို့ကုသခံလာမလဲကိုကမှတစင်ပြီးသားဆိုရင်ကုသခံလဲဆိုတော့အတွေ့ရတင်းနေတယ်တင်းနေတော်တော်ဆိုရင်စိတ်ကြည်ဦးမတ်တရားလည်းတဖြည်းဖြည်းဆေးရမြင့်နေဆိုတော့ကျွန်တော်တို့လိုအချိန်ဝင်နှန်းနေတော့ကတော့အဆင်မပြေပါတော့ရုံတိုင်းနေသားကြီးအတွင်ပြည်သူတွေသွားလာရေးအဆင်ပြေစေဖို့အတွက်အများပြည်သူသုံးရင်းနေဖြစ်တဲ့ဝိုင်မီရဲ့ရင်းတွေကပုံမှန်ဆိုရင်တရက်ကိုအစည်းရေ4000နီးပါးပြည့်စွဲနေတာလည်းဖြစ်ပါတယ်ဒါအပြင်တကြံရုံးပိတ်ရက်ကာလတွေမှာလည်းဝိုင်းမီရဲ့ရင်လိုက်တဲ့ချိုးကအစည်းရေရှော့ချပြီးအများပြည်သူတွေသွားလာရေးအတွက်ပြေးဆွဲနေတာလည်းရှိပါတယ်။ AB လက်20ရက်နေ့ရုံးပြန်ဖွင့်တဲ့အချိန်မှာလည်းဝိုင်းမီရဲ့ရင်လိုက်တွေဟာပုံမှန်ပဲပြေးဆွဲရမလား။ခီးတယ်သွားလာမှုကိုပဲကြည့်ပြီးပြေးဆွဲရမလားဆိုတော့အတိအကျမပြောနိုင်သေးဘူးလို့ WPT ရဲ့တာဝန်ရှိသူကပြောပါတယ်။ဒါအပြင်အများပြည်သူတွေ COVID-19 ဘေးကနေတိုးတင်ကာကွယ်နိုင်ဖို့အတွက်လည်းရင်တွေကိုရေစေးကြောတာပိုးသက်စေးဖြန်းတာတွေနဲ့အရက်ပြန်ပတ်ဖြန်းတာတွေကိုလည်းလှုပ်ဆောင်ထားတယ်လို့လည်းဆိုပါတယ်လောလောဆယ်မိတ်ဆွေတို့တရားတော့မသိသေးဘူးကျွန်တော်တို့ကအခုလောလောဆယ်မှာအခုကဖြူည7:00နာရီနဲ့4:00မထွက်ရတာတွေ့နေတော့အဲမနေ့ပြန်ပါဖြစ်ဦးမလားကျွန်တော်တို့မသိသေးဘူးဒီဌာနဆိုင်ရုံးတွေကလည်းဘယ်လိုလဲကျွန်တော်တို့20နှစ်ဖွင့်မလားမဖွင့်ဘူးလားဆိုတာလည်းအဖြေကမနေ့ပြန်လောက်မှအဖြေပြေးလိမ့်မယ်ထင်တယ်ဆက်သွားမလားလို့သွားမလဲကျွန်တော်တို့ကျွန်တော်အရင်ပြောလို့မရသေးဘူးကြီးတယ်သွားတဲ့ပုံကိုတီးပြီးတော့ပြီးတဲ့စီးနေတဲ့ပုံကနေတီးပြီးတော့ဟုတ်ကဲ့ပါဆိုတော့တီးတယ်ကလည်းသွားတယ်ကလည်းတော်တော်အရေးကြီးလို့သာသွားနေတာပဲရှိတယ်တောင်းတောင်းရတော့ဘူးမှမသွားရကြတော့ဘူးအစိုးရအနေနဲ့လည်းပြည်သူတွေရောဂါကူးစက်မှုဘေးကနေကာကွယ်နိုင်ဖို့အတွက်နှာခေါင်းဆီးတွေကိုအလွယ်တကူဝယ်ယူလို့ရရှိအောင်စီစဉ်ပေးဖို့လိုအပ်တယ်လို့လက်ဆေးရည်တွေကိုလည်း YBS ရှင်လိုင်းတွေတိုင်းမှာထားရှိပေးဖို့ကိုတောင်းဆိုထားပါတယ်လုတ်ပေးနိုင်ဖို့လည်းမျှော်လင့်ပါတယ်ပေါ့နော်ပြီးလို့ရှိရင်ဒီကားပေါ်ကိုဘသူမဆိုတက်ပြီဆိုတာနဲ့ပေါ့လေဒီလက်ဆေးကြယ်တွေအစင်းစင်းသုံးလို့ရအောင်ဒီကားပေါ်ကားတိုင်းကားတိုင်းမှာပေါ့အဲ့လိုမျိုးလုတ်ပေးနိုင်ရင်လည်းကောင်းမလို့ထင်ပါတယ်ဗျကျမကြီးနဲ့အားကစားဝန်ကြီးဌာနက AB လ18ရက်နေ့မှာတော့ရန်ကုန်မြို့ရဲ့ယောဂပိုးကူးစက်မှုအများဆုံးဖြစ်ပေါ်နေတဲ့တောင်ဥကလာပဟန်ဘဘဲတာအင်းစိန်မရန်ကုန်နဲ့ရွှေပြည်သားနဲ့လှိုင်းသာယာမြို့နယ်တွေမှာနေထိုင်တဲ့သူတွေကိုအိမ်ထဲမှာပဲနေထိုင်ဖို့ကိုထုတ်ပြန်ခဲ့ပါတယ်ဒါအပြင်အပြင်ထွက်မယ်ဆိုရင်လည်းနှာခေါင်းဆီးတွေတက်ဆင်ဖို့ဈေးဝယ်ထွက်တဲ့အချိန်မှာလည်းလူတအူးသာခွင့်ပြုထားပြီးကျန်းမာရေးကိစ္စပေါ်ပေါက်လာမယ်ဆိုရင်လည်းလူနှစ်ဦးသာခွင့်ပြုထားပါတယ်။ဒီထုတ်ပြန်ချက်တွေကတော့ဆက်ယုံလုပ်ယုံနေကုမ္ပဏီတွေနဲ့အစိုးရဌာနတွေမှာလုပ်ငန်းဝင်ဝင်မဲ့သူတွေမပါဝင်ပါဘူး။ဒါ့အပြင်ရခိုင်တိုင်းအစိုးရကလည်းအေဘီလာ18ရက်နေ့ညကစပြီးည10နာရီကနေမနက်4နာရီချိန်အတွင်းအပြည့်မထွက်ဖို့ကိုထုတ်ပြန်ထားပြီးလိုက်နာမှုမရှိပါကကူးစက်ရောဂါများကာကွယ်ထိန်းသိမ်းရေးဥပဒေအရအေးအေးဆောင်ရွက်သွားမယ်လို့ပါရှိပါတယ်။ကျမသူစာလင်းမှာ